啊，像我们印尼工，八个月两百，年工七八的，俺那对面那些县庙内嘛，龙岩的呀，俺那些省内给我招揽我，胡说的，你们那看嘛，啥点使用的一批吧。这盘印尼工那比咱兰州嘛咯，诶，也得会诶，是打这个，你也有他没有对呀吧的，你们那来伊的了，咱那边没有，就亏那一个东西了呢。 这个也个三十，一抽干那四老个，八个月来呢，后边前批的，这公司呢，心里嘛也他妈没有追啊吧的。俺老龙岩的呀，这边八个月两百嘛，工作也是用的了吧的，没那啥，千千万了没有，要那点人民币没了没有的呢，对不对？今天这些招揽也可以一啥，啥点毛病事呢也缺乏的。 哎呦！买鸡呢，刘阿爹，对吗？阿那爹。 啊，那对，啊那行，我都没有来帮你哦。后面一批，你把个两百嘛，心里还没洗吧的？啊，你们那看，龙岩的变成的木棉花没批吧的？龙岩的，这婆婆要了吧的？ 今年嘛，今年嘛，奥运年会也好了，龙岩的潘妮妮也批发了。好了的，你把个把个龙岩的裤，龙岩的呀，都要看照片，懂不不？变身的呀，批发的。 你们那开嘛呗？龙岩的呀，这婆婆要新的呀，批发的。如果啥到六月六月、一六月六月了，现在要的吧的。都也，龙岩的呀，都也看到过，都阿米亚的来了嘛，变身的呀，批发的。 面对下来，大妹，看这个对茶变哈吧嘞？没那种话的，印尼工三大边木，三大印尼工嘛三大边的比度那个，别的不呢，现在个，也有帮东拿，但帮的东拿，票款那里洗吧嘞，盘洗那里洗给吧嘞，你那嘛咯？俺那对面那些小庙内，一龙就三大边外嘛。 印尼公安龙岩的呀，对他变身的那批吧的。
ဟုတ်ဆိုရင်ငွေငွေဒီဒီကတူလူတူထိုင်းနေနေနဲ့ခက်စစ်စီးတဲ့ဝင်ဖို့အားလုံးတိုက်တွန်းနေတာမျိုးလည်းတွေ့ရပါတယ်။ငွေလေးရေလည်းမနေရမှာဖြစ်ပြီးတော့ယောက်ျားလေးတွေကဘေးမှာဝိုင်းဖို့သူတို့အချင်းချင်းဆော့ဟောနေတာမျိုးကြားရပါတယ်။ ဖွဲ့ဖွဲ့လာရောက်နေပါတယ်အခုအချိန်လေးတစ်ခုအတွင်းမှာပဲလူငယ်ဦးရေထောင်ကနေဒီလမ်းထဲမှာပြေးသွားပါပြီဆက်ပြီးတော့လာနေသေးပါပဲအောင်မြင်နေနေတဲ့မြင်ကွင်းမှာသူတို့အောင်မြင်နေမယ်လို့ဒီနေ့ပြောပါတယ် ခုမြင်နေရတဲ့ဘတ်ချံဒီလမ်းနဲ့ဘာကရလမ်းဆောင်ညင်ဒီကုန်းလမ်းဆောင်ပေါ့အဲ့ဒီမှာတော့ဒီရဲကစစ်ကားလုံခြုံရေးအပြစ်နေရာယူထားပါတယ်ကျွန်တော်မနက်ပိုင်းကဒီကျွန်တော်မနက်ပိုင်းမှာဒီတကုံးစင်တာဘတ်ချံကိုသွားကြည့်တဲ့အခါမှာတော့ ဒီဒီကုန်းနေနေမှုဖြုတ်ခွဲရေးကားတွေချုပ်ကားတွေနေရာယူထားမျိုးတွေ့ပါတယ်အဲ့ဒီဘက်ချမ်းမှာတော့လူသိမ့်မရှိပါဘူးမနက်ကအခြေအနေအထိပေါ့နော်ဒီဘက်ချမ်းမှာကလည်းများဆုံးပါအခုတို့ဒီမှာဒိုင်းကားတွေနဲ့ လူငယ်တွေကသူတို့ရဲ့လုံခြုံရေးစီးတဲ့ဟိုသာဝင်ပြီးတော့နေဖို့သူတို့အချင်းချင်းထိန်းနေတာမျိုးတွေ့ရပါတယ်။သူတောင်းဝင်သူရွေးအလုပ်လုပ်နေကြပါတယ်။ဒီမှာဒိုင်းအနေနဲ့တချို့လူငယ်တွေကရောက်လာပါပြီ။ဒိုင်းဆိုတာတော့သူတို့ဘာ handmade တွေပါ။အိမ်မှာသူတို့ရှိတဲ့ဟာနဲ့လှုပ်ထားတဲ့သဘောမျိုးပါ။ဘာသာဒီရှိမှာမလို့တဲ့ဘာသာဒီရှိ ¿Qué Yeah.
ဒီနေ့ကတော့သနာဖော်တော်သူတွေရဲ့ရှေ့တန်းခန်းစစ်လိုင်းပဲဖြစ်ပါတယ်။ ဟုတ်ကဲ့တပည့်စစ်ကြောင်းခေါင်းဆောင်နေတဲ့လူငယ်တချို့ကကဲရေးရက်တစ်ဖက်ကအကျန်းဖက်ဖြုတ်ခွဲလို့ကိုလူတူပါသွားရေးရှိတော့အားလုံးညီညီနဲ့ပြန်တောင်းဖို့ကိုလူတို့ပြန်ရတဲ့အခါမှာအေးလူလူပဲပြန်လာဖို့ဆိုတဲ့ဟာမျိုးညွှန်ကြားနေတာမျိုးရှိပါတယ် Light is a move, can I love him? Feel him, can you look at him? ကတော့ကခုနကတော့ကလူသူခွဲရဆိုတဲ့အချိန်နဲ့ထွက်ပြီးတော့ပြေးတာမျိုးဖြစ်တဲ့အခါမှာအခုပြန်ပြီးတော့လူပြန်စုနေပြီဖြစ်ပါတယ်လူပြန်စုနေတာပါ
来个边的十八米，你们看那家伙就吧。